iSure 30 seconds iPhone trace နေပြောပြန်လဲကြိုးစားလိုက်ပါတယ်ကျွန်တော်ဒီ iPhone တွေပါဘောနော်ဒီအနောက်မှာ Apple logo လေးရှိတယ်အဲ့ logo လေးကတကယ်ကြတော့ခလုတ်လေးတစ်ခုဖြစ်တယ်ဗောနော်အဲ့ခလုတ်လေးကိုကျွန်တော်တို့ဘယ်လိုသုံးလို့ရလဲဆိုတော့ကျွန်တော်အခုပြပါမယ်ကျွန်တော် setting နဲ့တွားလိုက်တယ်တွားပြီးတော့ကျွန်တော်ဒီမှာ accessibility တွေကိုကျွန်တော်ဝင်တယ်ဝင်ပြီးတော့ကျွန်တော် text ကိုကျွန်တော်ဝင်လိုက်မယ်ဝင်ပြီးတော့ကျွန်တော်ဒီအောက်မှာ back tab ဆိုတာရှိအဲ့ back tab လေးကိုကျွန်တော်တွားပြီး off တာကိုကျွန်တော်ဝင်လိုက်မယ်ဝင်ပြီးတော့အမှကျွန်တော်အဲ့ခလုတ်လေးကို2ချက်နှိပ်မှာလား3ချက်နှိပ်မှာလားယူလို့ရတယ်ကျွန်တော်လောလောဆယ်2ချက်ကိုယူလိုက်မယ်ရွေးပြီးတော့အဲ့ခလုတ်လေးနှိပ်လိုက်ရင်ဘာဖြောရမလဲကိုလည်းကိုရွေးလို့ရတယ်။ဥပမာကျွန်တော်ကအဲ့ခလုတ်လေးကိုကျွန်တော်အောက်မှာဆင်းလိုက်ပြီးတော့ဒါလေးနှိပ်တာနဲ့ Facebook ကိုသွားကျင်တယ်ဆိုကျွန်တော်ရွေးလိုက်မယ်။အဲ့ကြရင်ကျွန်တော်ထွက်ပြီးတော့ဒီຢာလေးကိုကျွန်တော်နှစ်ချက်နှိပ်တာနဲ့ကျွန်တော်ဒီဟာ Facebook တွေကိုကျွန်တော်တန်းပြီးတော့ဝင်သွားပါပြီ။ iSure ရဲ့30 seconds iPhone trace ကနေပြီးတော့ပြန်လဲကြိုးစားလိုက်ပါတယ်။ကျွန်တော်အရင်ဆုံး setting နဲ့သွားမယ်။သွားပြီးတော့ကျွန်တော်ဒီအောက်မှာ accessibility တွေကိုကျွန်တော်ဝင်လိုက်မယ်။ဝင်ပြီးတော့လည်းကျွန်တော်ဒီအောက်ဆုံးနားမှာပဲ guided access ဆိုတာလေးကိုကျွန်တော်သွားပြီးတော့ on လိုက်မယ်။ on ပြီးတော့ကျွန်တော်ပြန်ထွက်မယ်။ထွက်ပြီးသွားရင်အောက်မှာရှိရဲ့ accessibility shortcut နေရာမှာ magnifier လေးကိုတွားပြီးအမှန်ချစ်လိုက်ရင်ဘာဖြစ်သွားမလဲဆိုတော့ကျွန်တော်ဒီ iPhone မှာရှိရဲ့ power button လေးကိုကျွန်တော်သုံးချက်နှိပ်လိုက်တဲ့ခါကျရင် camera လေးပေါ်လာတယ်အဲ့ camera လေးကဘာလုပ်လို့ရလဲဆိုတော့ကျွန်တော်ဒီ my day video တွေပါရေးတဲ့အခါကျရင်ကျွန်တော်တို့ဒီလို zone တွေပါဆွဲပြီးရိုက်တာတို့ပါလို့ပေါ့နော်အဲ့လိုရိုက်လို့ရတယ်နောက်တစ်ခါကျတော့ကျွန်တော်ကြိုက်တဲ့အပိုင်းကကျတော့ဒီမှာကျွန်တော်ကြိုက်တဲ့ filter လေးပေါ့နော်ဟို black and white ဆို black and white အနီးဆိုအနီးအဝါဆိုအဝါကြိုက်တာပြောင်းပြီးတော့ကျွန်တော်တို့ရိုက်လို့ရပါတယ် iSure ရဲ့30 seconds iPhone trace ကနေပြန်လဲယူဆလိုက်ပါတယ်ဒီတစ်ခေါက် trace လေးရောကျွန်တော်တို့ဒီ iPhone ပါပေါ့နော် camera ဖွင့်လိုက်တယ်ဖွင့်ပြီးတော့ကျွန်တော်တို့ဒီမှာပစ္စည်းလေးတစ်ခုခုကို zone ဆွဲပြီးရိုက်ချင်ရင်ကျွန်တော်ဒီမှာ 1.8 ဆိုတာလေးကိုနှိပ်လိုက်တယ်ပေါ့နော်အဲ့ကြရင်ကျွန်တော်တို့ဇွန်အောက်မယ်ဒီမှာဇွန်ကြည့်မယ်ပေါ့နော်အဲ့ကျရင်ကျွန်တော်မကောင်းတာကျွန်တော်ဒီ point တစ်ခုပဲကျွန်တော်လုပ်လို့ရတယ်ဒီတက်ပို့ပြီးတော့ကျွန်တော်အသေးစိတ်လုပ်ချင်တဲ့အခါကျရင်ဒီဟာလေးကိုကျွန်တော်ဖိလိုက်တာနဲ့ကျွန်တော်လိုချင်တဲ့ circle ရကျွန်တော်ဘာလို့ကြိုက်တဲ့ 1.8 ဇွန်ဆွဲမလား 1.8 ဆွဲမလားကြိုက်တဲ့ဇွန်ကိုကျွန်တော်ဆွဲပြီးတော့ရိုက်လို့ရပါတယ်ဒီနံပါတ်လေးကိုကျွန်တော်တို့ဖိလိုက်အောင်ပါပဲ iSure ရဲ့30 second iPhone trace ကနေပြီးပြန်လဲကြိုးစားလိုက်ပါတယ်ဒီတစ်ခါမှာကျွန်တော်တို့ဒီဖုန်းတွေရပေါ့နော်အပေါ်မှာ battery တို့ line တို့ပြရတဲ့ဟာလေးကိုကျွန်တော်အဖြူလေးနဲ့ပြရပါတော့အဲ့ဟာလေးကိုကျွန်တော်အမဲရောင်လေးပြောင်းဘယ်လိုပြောင်းလို့ပြောင်းဖြစ်ပါတယ်အဲ့တော့ကျွန်တော် setting နဲ့ဝင်လိုက်မယ်ဝင်ပြီးတော့အရင်ဆုံးဒီ display and brightness မှာကျွန်တော် light mode ကိုကျွန်တော် dark mode အရင်ပြောင်းရပါမယ်ပြောင်းပြီးတော့ကျွန်တော်ပြန်ထွက်မယ်ထွက်ပြီးတော့ကျွန်တော် accessibility ထဲဝင်မယ်ဝင်ပြီးတော့အောက်ဆုံးမှာ power app setting ဆိုတာရှိတယ်အဲ့ဒါဝင်ပြီးတော့ကျွန်တော် add app ကိုနှိပ်မယ်အမှကျွန်တော် home screen ကိုရွေးမယ်ရွေးပြီးတော့လည်းကျွန်တော်ဒီ home screen ကိုထပ်နှိပ်မယ်နှိပ်ပြီးရတယ်အမှ smart info ဆိုတာရှိတယ်အဲ့ဒါလေးကိုကျွန်တော် default ကို on လုပ်လိုက်တာနဲ့ကျွန်တော်အပြင်ထွက်ရတာနဲ့ခုတွေ့ရမှာကျတော့ဒီ battery တို့အဲ့ line တို့ဘာလို့ပြတဲ့ဟာလေးကအမဲလေးဖြစ်သွားပါဘောเนาะအဲ့ဒါလေးကျွန်တော်မကြိုက်ဘူးအဖြူပြန်ပြောင်းနေတယ်လွယ်ပါတယ် setting နဲ့သွားပြီးရင်အဲ့ဒါလေးကို off လိုက် off ပြီးရင်ကျွန်တော်ပြန်ထွက်ပြီးတော့ဒီ home screen app လေးကိုဘေးဆွဲပြီးတော့ delete နေတာနဲ့ကျွန်တော်တို့ဟိုဟာလေးကအဖြူလေးပြန်ပြောပါပြီ iSure ရဲ့30 seconds iPhone trace ကနေပြီးတော့ထပ်မှန်ပြီးကြိုးစားလိုက်ပါတယ်ဒီတစ်ခါမှတော့ကျွန်တော်တို့ဒီ message send message ပေါ့เนาะ SMS မှာကျွန်တော်တို့တွားပြီးတော့စာတွေအများကြီးရိုက်ပြီးကျွန်တော်တို့ပို့ကြတယ်ပို့ပြီးတော့ကျွန်တော်ရင်းရေးနဲ့ကျွန်တော်ရေးလိုက်စာတွေကိုကျွန်တော်ဖြတ်ကျင်နေဆိုရင်ဒီ bus page ကိုအကြာကြီးဖိပြီးတော့ဖြတ်ရတာအချိန်ကုန်နေပေါ့နော်အဲ့တော့ကျွန်တော်အနေနဲ့ဒီလိုမျိုး iPhone လေးကိုင်ပြီးတော့တစ်ချက်ရှိလိုက်တာနဲ့ undo typing ဆိုတာပေါ်လာတယ်အဲ့ undo typing မှာ undo လေးနှိပ်တာနဲ့အကုန်ပြတ်သွားတယ်ဒါပေမဲ့ကိုကမဖြတ်ကျင်ဘူးပြန်ပြီးလိုချင်တယ်ဆိုရင်ပြန်ရိုက်ဆရာမလို့နောက်တစ်ခေါက်ထပ်ပြီးတော့ရှိရတာနဲ့ redo typing ဆိုတာပေါ်လာပါနော် redo နေတာနဲ့ကျွန်တော်ဖြတ်တာအကုန်လုံးပြန်ပေါ်လာပါပြီ